လောကမှာလူရဲ့လို့ဖြစ်လာလို့ဆင်လူပိတာတဲ့လူဖြစ်ဖို့လိုတယ်။တချို့လူတွေကလူရဲ့လို့သာဖြစ်လာတယ်။လူလို့ခေါ်ရဖို့တော်တော်ခက်လူမပိတာဘူးလို့ပြောလို့ရတယ်ပေါ့နော်။လူမှာ၄မျိုးရှိတယ်။လူတလိဆန်းလူတော့လူပဲ။ဒါပေမဲ့သူ့ရဲ့အသည့်ဟာတလိဆန်းလောက်ပဲရှိတယ်။အိမ်မဲစားမယ်ပြောမယ်ပါမယ်အိမ်ဖို့စားဖို့ရှာမယ်ပြောဖို့ပါဖို့ရှာမယ်ဒါလောက်ပဲသိတယ်။လောကကြီးတရားကြီးမတရားကြီးကောင်းကြီးမကောင်းကြီးမှန်ကြီးမမှန်သိရင်မသိဒီလိုသူဘာမှဘယ်မှာပိုင်းခြားနိုင်တာမျိုးမရှိဘူးဒီလိုပုဂ္ဂိုလ်လောကမှာလူတလိဆန်းလို့ခေါ်ကြတယ်လူတော့လူပဲဒါပေမဲ့တလိဆန်းလောက်ပဲအတိတရားရှိတဲ့လူမို့လို့လူတလိဆန်းဒီလိုပုဂ္ဂိုလ်မျိုးတွေကလူဖြစ်ရချင်းနဲ့တယ်လူပိသားတယ်လို့မဆိုနိုင်ဘူးအဲ့လိုမျိုးကလူတော့ဖြစ်တာပဲဘာကုသိုလ်ရေးမှလည်းအယုံမရောက်နိုင်ဘူးဘာပညာရေးမှလည်းအယုံမရောက်နိုင်ဘူးမိမိအကျိုးစီးပွားမသားသူအကျိုးစီးပွားဘာအကျိုးစီးပွားမှလောကအကျိုးစီးပွားဘယ်လိုအကျိုးစီးပွားမှမဆောင်ရွက်နိုင်ပဲနဲ့တနေ့လာစားရရေးတောက်ရရေးတနေ့လာစားဝတ်နေရေးစားရရေးတောက်ရရေးကိုသာပင်ပင်ပန်းပန်းစင်စင်ရဲရဲတခါတလေပြီးရှာဖွေနေကြတဲ့ပုံပေါ်တွေဟာကြိတ်တာနဲ့အလားတူတူတယ်လူတော့ဖြစ်လာပြီမဲ့လူချမ်းသာလူဖြစ်ရကျိုးသူမှာဘာမှမရှိဘူးကာမတုဂတိဘုံလို့ခေါ်တဲ့ချမ်းသာသူကရှိနေတဲ့လူဘုံမှာဖြစ်လာပြီမဲ့တော့လူများပြောလို့တော့မပြောနိုင်ဘူးလူများသွားလို့လာလို့မသွားနိုင်မလာနိုင်ဘူးလူများရဲ့ရွာကြီးလုံးလုံးကန်လို့လည်းသူတို့မှာမလုံနိုင်မခိုင်နိုင်ရှာဘူးဒီကနေ့စားယူမနက်ကဘာနဲ့စားရမလဲစားရတော့ရတဲ့အမြဲတဲ့ပူပင်တော့ကရှောင်းနေရတဲ့ပုံပေါ်တွေနေစားရတဲ့ဒါပြိတ္တာနဲ့လာသနာတူပြိတ္တာတွေကလည်းပဲအမြဲတဲ့သူတို့စားဖို့စားရဖို့နေရဖို့ဝတ်ရဖို့ပဲအမြဲတဲ့ပူပန်ပြီးတော့နေရတယ်အမြဲတဲ့ခြောက်ကပ်ပြီးဒုက္ခတွေရောက်ပြီးတော့နေရတယ်စားတော့မရလို့ဒီလိုမျိုးကြတော့လဲလူချမ်းသာလူကောင်းမှုကုသိုလ်လူဖြစ်လာပြီမဲ့လို့သီလစောင့်တည်ခွင့်ဒါနပြုခွင့်ချမ်းသာသာနေရတဲ့အနေထားတခုဘာမှသူ့မှာမရှိတာဖြစ်တဲ့အတွက်ကြောင့်ပြိတ္တာနဲ့တူတဲ့ဘယ်ကလူပြိတ္တာလို့ခေါ်ကြတယ်။ဒါတချို့လဲလူတော့ဖြစ်လာပါရဲ့။သို့တော့အမြဲတမ်းဆင်းရဲဒုက္ခနဲ့ရှင်တွဲပြီးတော့နေရတယ်။ထောင်လိုက်တန်နေကြအနှိမ့်ဆက်ခံရအကြိုက်နဲ့ခံရ။အဲ့ဒီလိုမျိုးအမြဲတမ်းသူများနှင်းပန်းနှိမ့်ဆက်တာခံနေရပြီးတော့ဘာချမ်းသာမှမရှိဘူး။စားရတော့လည်းမသိဟင်မသိထမင်းနေရတော့လည်းအနှိမ့်ဆက်အနိုင်ကျင့်ခံပြီးတော့နေကြရတဲ့ပုံကိုယ်တွေပေါ့။အဲ့လိုပုံကိုယ်တွေကလူဖြစ်ပေမဲ့လို့ငရဲကြနေတယ်တူတယ်တဲ့။ဒါကိုဘာလို့ခေါ်လဲဆိုရင်လူငရဲတာလူတော့လူပဲလူချမ်းသာလည်းမရှိသလိုလူဘဝရတဲ့ခဏခိုက်တွင်းမှာသီလစောင့်တည်ဝင်လည်းမရှိဘူးဒါနပြုဝင်လည်းမရှိဘူးလောကအကျိုးလူလောကကြီးအကျိုးလည်းဆောင်ရွက်ခွင့်မရှိဘူးမိမိဘဝတိုးတက်ကြီးပွားရေးအတွက်လည်းဆောင်ရွက်နိုင်ခွင့်မရှိတဲ့အတွက်ကြောင့်သူတို့ကိုလူငရဲလို့ခေါ်တယ်လူပေမဲ့ငရဲသားလို့မျိုးဆင်းရဲဒုက္ခရောက်နေရတဲ့ပုံကိုတကယ်လူပိသားတဲ့လူအမျက်ဆုံးလူနောက်ဆုံးလူနော်ဒီအမျက်ဆုံးလူဖြစ်ဖို့ဆိုတာကတော့အကြောင်းအကျိုးအကောင်းဆုံးအကျိုးရှိအကျိုးမဲ့ကုသိုလ်အကုသိုလ်လို့နားလည်ပြီးတော့မိမိရဲ့အကျိုးစီးပွားလောကကြီးရဲ့အကျိုးစီးပွားကိုဆောင်ရွက်နိုင်တဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ကြောင့်မလို့တကယ်ကိုလူပိသားတဲ့လူလူဖြစ်ရာကျိုးနဲ့တဲ့လူလို့ဆိုရမှာဖြစ်တယ်။အဲကြောင့်အဲ့လိုလူပိသားတဲ့လူဖြစ်ပေါ်ရတဲ့ပစ္စည်းဥစ္စာရှိနေအောင်လည်းမဖြစ်ဘူး။ပစ္စည်းဥစ္စာရှိပြီမဲ့လို့ဒီလိုမျိုးအကျိုးရှိအကျိုးမဲ့အကောင်းဆုံးခွဲကြနားလဲပြီးတော့သိုးတာတွေမကောင်းတာတွေကိုရှောင်ပြီးတော့အကောင်းတွေကိုလုံနိုင်တဲ့အနေထားကိုရောက်မလာဘူးဆိုရင်ပစ္စည်းတော့ရှိပါရဲ့ဥစ္စာတော့ရှိပါရဲ့အိပ်ဖို့စားဖို့နေဖို့လောက်ပဲပျော်ဖို့ပါဖို့လောက်ပဲတိမယ်ဆိုလို့ရှိရင်ဒီလူကလူတလိဆန်ဆင်းဝင်သွားမယ်ပစ္စည်းဥစ္စာပိုင်ဆိုင်မှုလုံးဝကင်းမဲ့ပြီးတော့နေတဲ့ပုံကိုယ်တရားလည်းပဲချမ်းသာမှုကင်းမဲ့နေပြီးတော့လူဝင်ဖြစ်တော့လည်းပဲဆင်းရဲတော့အတိညာနေရတာဖြစ်တဲ့အတွက်ကြောင့်လူပြိတ္တာလူငရဲဆင်းကိုဝင်သွားနိုင်တယ်အဲဒီကြတော့လူပိသားတဲ့လူဖြစ်ဖို့ဆိုတာအကြောင်းကျိုးအကောင်းဆုံးနားလည်ရမယ်တသည်နားရတဲ့ပုံကိုယ်တွေကိုမိကိုစီကဲ့ရမယ်မကောင်းတာတွေကိုမကောင်းတဲ့ပုံကိုယ်တွေကိုရှောင်ရှားရမယ်ကိုယ်မှာမကောင်းတဲ့အမှုအကျင့်တွေကိုဖယ်ခွာရှောင်ရှားနိုင်အောင်ကြိုးစားကြ။နောက်ပြရကောင်းမှုတွေကိုကိုယ်လူဘဝနေရတဲ့ခဏလေးအတွင်းမှာကိုယ်အတွက်လောကအတွက်ဘာဝနာတော်အတွက်ကောင်းရာကောင်းကြောင်းဆောင်ရွက်နိုင်တဲ့ပုံကိုအကျိုးပြုနိုင်တဲ့ပုံကိုဖြစ်မှသာလေတကယ်လူပိသားတဲ့လူအမြတ်ဆုံးသောလူလူဖြစ်ရာကျိုးနဲ့တဲ့လူလို့ဆိုရမှာဖြစ်တယ်